ပင်လယ်ပင်နဲ့အော့ချိတ်တောင်ပိုင်းမှာဖြစ်ပေါ်နေတဲ့လေဖီယာနဲ့ရက်ဝန်ဟာပိုမိုအားကောင်းလာပြီးတော့ဒါမဲ့မေလ16ရက်နေ့ဆိုရင်ဆိုင်ကလုန်းမုန်တိုင်းအဆင့်ထိရောက်နိုင်တယ်လို့မိုးလေဝသနဲ့ဇလဘေဒညွှန်ကြားမှုဦးစီးဌာနမိုးလေဝသဌာနဝဲကဒုတိယညွှန်ကြားရေးမှုဦးလာထုံကမေလ16ရက်နေ့ကပြောပါရတယ်။ ရှိမှာမုံတိုင်းနဲ့လေပြာနဲ့ရဲ့ဝန်အဆင့်ကြားမှာရှိတဲ့အားကောင်းတဲ့လေပြာနဲ့ရဲ့ဝန်အဆင့်ကိုရောက်နေပြီလို့သူကပြောပါတယ်။ဒါလို့လက်ရှိအမှန်ကြီးတွေရတော့ဆိုင်ကုန်းမုံတိုင်းအဆင့်ကြီးတော့အမှန်ထားပြီမဲ့ဒီအားကောင်းတဲ့ဆိုင်ကုန်းမုံတိုင်းပေါ့နော်။ဒါဒီအဆင့်ကတော့ထိတယ်ရောက်နိုင်တယ်အနေထားတော့တွေ့ရတာပေါ့နော်။သူကဒါတော့စောင့်ကြည့်လို့လူကတော့ဘာရောက်နေဆိုလက်ရှိကမ
ောက်မယ်လို့ခန့်မှန်းထားပြီးအဲ့ဒီအဆင့်ကိုရောက်မှသာမုံတိုင်းရဲ့ဥတီရာကိုပြောပြနိုင်မယ်လို့ဦးလထွန်းကပြောပါတယ်မြန်မာနိုင်ငံကိုတော့မုံတိုင်းမူရင်ရောက်ခင်တုံးလေးရက်ခန့်အချိန်ယူပြင်ဆင်လို့ရတယ်လို့သူကဆက်ပြောပါတယ် probability အရဖြစ်တဲ့ကအရဆိုရင်လက်ရှိအနေထားရမှာတော့ဖြစ်တဲ့အရဆိုရင်ကျွန်တော်တို့မြန်မာကိုင်းရောဟိုဝင်မှုကဒီခါတော့ဒီခါစစ်ပွဲလို့မောင်တော်တို့အဲ့ဘက်ဝင်မှုအခြေအနေကတော့ဒါကလုံးနေပါလေ20ရာခိုင်နှုန်းတော့ပဲရှိရဲ့စစ်တွေအဲ့ဒီခါကရမြောက်ပိုင်းနဲ့ပင်လားဒေ့ရှ်ကိုဝင်မှုကအဲ40ရာခိုင်နှုန်းတော့ရှိရဲ့ပင်လားဒေ့ရှ်နဲ့အိန္ဒိယဘက်ကတည်းကဝင်မှုက20ရာခိုင်နှုန်းတော့ရှိရဲ့ဆိုတော့ကျွန်တော်ကလည်း chest တော့နေတို့တော့အားပဲပြောပြောပေါ့နော်ဒီရာဂန်လုံးရရှိနေပြီဆိုတော့လည်းတတိထားဖို့ရာဂန်လုံးဘလောက်ရာဂန်လုံးပဲရှိတော့ရှိနေတာပေါ့လေကိုဘက်ကလည်း20ရာဂန်လုံးဆိုပြီးမှလည်းဟိုဘာလို့ပြောတော့တတိထားမှာပေါ့မြန်မာနိုင်ငံအနေနဲ့မိုးကြိုကာလမှာမုန်တိုင်းအနေရကိုနှစ်ဆင်ကြုံတွေ့နေရတာကြောင့်မုန်တိုင်းအနေရသတိပေးချက်တွေကိုသတိပြုလိုက်နာကြဖို့မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနကညွှန်ကြားထားပါတယ်ကျွန်တော်အောင်မြတ်သူပါ